ကျွန်တော်တို့အနေနဲ့ဒါတွေလည်းကျွန်တော်တို့ကနေမြင်တွေ့နေရတယ်ဒါကြောင့်မလို့ကျွန်တော်တို့ပြည်သူတွေအသိပေးချင်တာကတော့ပြည်သူတွေတောင်းခံထားပါเนาะအလိုအဆုံရာတွေကိုပြည်သူတွေအတွက်အလိုအဆုံရာတွေကိုအခက်အခဲဆုံးအခက်အခဲတွေဘယ်လောက်ပဲရှိကျွန်တော်တို့အတတ်နိုင်ဆုံးဖြည့်ဆည်းဆောင်ရွက်ပေးနေပါတယ်ကျွန်တော်တို့ဟာပြည်သူနဲ့တသားလေးရှိနေပါတယ်အဲ့တော့ပြည်သူအားနဲ့ကျွန်တော်တို့ညီညီညွတ်ညွ
ဒီနေ့ကျွန်တော်တို့ဘုံကိုကျွန်တော်တို့ရဲ့ညီညွတ်မှုအင်အားနဲ့ဘယ်ပေါင်းစုံကကြိုးစားရင်ဒီအရေးတော်ပုံအောင်မြင်ရမယ်လို့ကျွန်တော်တို့တတိချယုံကြည်ထားတယ်အားလုံးဥပပေါင်းဆောင်ရွက်ကြမယ်လို့ကျွန်တော်အနေနဲ့သတင်းစကားပါလို့ပါဟုတ်ကဲ့ပါခင်ဗျာအခုလိုမျိုးအားလက်တဲ့ဂျာတွေကနေပြီးတော့ကျွန်တော်တို့ဒီဗီဒီသတင်းဌာနကိုသူစုံမြေမြောက်ကိုပြည့်တဲ့အတွက်ကြောင့်မလို့ကျေးဇူးတင်ပါတ
ကျွန်တော်အောင်သူပါဒီကုပြီရမြတန်ကြာရဲ့နေ့လယ်စနေနေ့ချင်းအချိန်ထိရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါပါကျွန်တော်စကူရနေ့မှာကြာရောက်တဲ့နိုင်ငံတော်ဥတိုင်မြင့်ပုဂ္ဂိုလ်ထောင်ဆန်းစုကြည်ရဲ့86ပြည့်ဝင်းနေ့အထိမ်းအမှတ်ဖြစ်မြန်မာပြည်မြို့တော်အများများမှာပန်းတပိတ်လုပ်ပြီးဝင်းနေ့ဆူတောင်းပြုလုပ်ခဲ့ကြတာတွေ့ရှိရပါတယ် ရှမ်းပြည်နယ်ပင်တယမြို့မှာတော့နိုင်ငံတော်ဥတိုင်မြင့်ပုဂ္ဂိုလ်တော်ဆန်းစုကြည်မွေးနေ့ဆုတောင်းပွဲနဲ့နှင်းစီတပိတ်ပြုလုပ်ခဲ့ကြပါတယ်။မန္တလေးတိုင်းငန်းဆောင်မြို့နယ်မြို့သားမြို့မှာတော့နိုင်ငံတော်ဥတိုင်မြင့်ပုဂ္ဂိုလ်တော်ဆန်းစုကြည်မွေးနေ့အထိမ်းအမှတ်အနေနဲ့ပန်းတပိတ်ပြုလုပ်ခဲ့ကြပါတယ်ခင်ဗျာ။မကွေးတိုင်းမြိုင်မြို့နယ်တောင်ပိုင်းဆောင်မှာဂျွန်လ 19ပြည့်ဝင်းနေ့အထိမ်းအမှတ်ပန်းတပိတ်နဲ့အကျန်းဖတ်စစ်ကောင်စီပြုတ်ကြရေးဆိုင်ကယ်တပိတ်ပြုလုပ်ခဲ့ကြပါတယ်ခင်ဗျာ။တော်ရုံမြို့နယ်မှာဆွေလည်းပဲဂျွန်လ 19ရက်နေ့မနက်ပိုင်းကနိုင်ငံတော်ဥတိုင်မြင့်ပုဂ္ဂိုလ်ထောင်ဆန်းစုကြည်ရဲ့86ပြည့်ဝင်းနေ့အထိမ်းအမှတ်နဲ့အကျန်းဖတ်စစ်ကောင်စီပြုတ်ကြရေးအတွက်ပန်းတပိတ်ပြုလုပ်ခဲ့ကြပါတယ်။ ရင်းချယ်လူလူကတော့ဒီကနေ့မနက်မှာပဲလူလူကောင်းဆောင်နိုင်ငံတော်ဥတိုင်မြင့်ပုဂ္ဂိုလ်ထောင်ဆန်းစုကြည်ရဲ့အသက် 86ပြည့်မွေးနေ့မှာပန်းတပိတ်ပြုလုပ်ပြီးမွေးနေ့ဆုတောင်းပေးခဲ့ကြပါတယ်ခင်ဗျာမြို့သားမြို့ရေးအစိုးရအနေနဲ့မြန်မာပြည်တွင်းကပြည်သူလူထုကိုစံမာရေးဝန်ဆောင်မှုတွေပေးဖို့ MOH တယ်လီကျမ်းမာဆိုတဲ့စနစ်ကိုနိုင်ငံတော်ဥတိုင်မြင့်ပုဂ္ဂိုလ်တော်ဆန်းစုကြည်ရဲ့ဒီကနေ့မွေးနေ့မှာစတင်မိတ်ဆက်မယ်လို့အမျိုးသားညီညွတ်ရေးအစိုးရစံမာရေးဝန်ကြီးဌာနက ဂျွန်လ 17ရက်နေ့မှာထုတ်ပြန်ကြေညာထားပါတယ်။MOH တယ်လီကျမ်းမာစနစ်ဟာအင်တာနက်ပေါ်ကနေစံမာရေးအကြံဉာဏ်ပေးတာနဲ့ကုသမှုပေးတာတွေကိုအခမဲ့ဆောင်ရွက်ပေးမှာဖြစ်ပြီးဒီစီစဉ်မှာပြည်တွင်းပြည်ပကဆရာဝန်တွေနဲ့အထူးကုသမားတော်တွေပါဝင်ကုသပေးမှာလို့ဆိုပါတယ်။ MOH တယ်လီကျမ်းမာစနစ်နဲ့ကုသခံယူမဲ့သူတွေအနေနဲ့တန်းစီစနစ်နဲ့တုံကင်ယူရမှာဖြစ်ပြီးအင်တာနက်လိပ်စာမှာတုံကင်ရယူနိုင်တယ်လို့အမျိုးသားညီညွတ်ရေးနဲ့ကျန်းမာရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ခင်ဗျာဒီစနစ်နဲ့ကုသမှုခံယူမဲ့လူနာတွေအနေနဲ့အင်တာနက်ရှိရမှာဖြစ်ပြီးရေးပေါ်လူနာတွေကတော့စောင့်စားရမှာတွေ့ရှိနိုင်တဲ့အတွက်ဒီစနစ်နဲ့ကုသဖို့မတင့်တော်ဘူ
ဒီကနေ့ဆိုရအနေနဲ့လက်ရှိမြန်မာနိုင်ငံမှာဆရာနာရှင်တော်လန်ကြီးကလေးပုံသုံးပုံခီးရောက်နေပြီလို့လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနပြည်တော်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကပြောဆိုပါတယ်ဒီသတင်းကိုကိုယ်စံမောင်ကပေးပို့ထားတာပါလူသားညီညွတ်ရေးအစိုးရအနေနဲ့လက်ရှိမြန်မာနိုင်ငံမှာဆရာနာရှင်ကိုစန့်ကျင်တော်လန်နေရင်နေရက်စွန့်ခွာထုတ်ပြ
ကခဲတွေကြာကနေကုညီထောက်မှတ်မှုတွေလုံဆောင်ပေးနေတယ်လို့လူသားချင်းစာနာထောက်ထားရေးနဲ့ဘေးရန်နဲ့ဆိုင်ရာအစီအမံခံခွဲရေးဝန်ကြီးဌာနပြောင်စုဝန်ကြီးကပြောပါတယ်မြို့သားညီညီအစိုးရကပြည်သူတွေနဲ့တရားရှိနေတဲ့အစိုးရဖြစ်တာကြောင့်ဘလို့အခက်အခဲတွေပဲရှိရှိကုညီထောက်မှတ်မှုတွေကိုအကောင်းဆုံးဖြေစည်းဆောင်ရွက်ပေးမှာဖြစ်တယ်လို့လည်းဆိုပါတယ်ပြည်သူတွေရဲ့အင်အားကိုလည်းကျွန်တော်အားကိုယ်တယ
ဒီဘုံတဘုံကိုကျွန်တော်ရဲ့ညီညွတ်မှုအင်အားနဲ့ဘယ်ပေါင်းစုံကကြိုးစားရင်ဒီအရေးတော်ပေါ်အောင်မြင်ရမယ်လို့ကျွန်တော်တို့တတိချယုံကြည်ထားတယ်အားလုံးဥပပေါင်းဆောင်ရွက်ကြမယ်လို့ကျွန်တော်အနေနဲ့သတင်းစကားပါလို့ပါတယ်မြန်မာနိုင်ငံမှာအကြံဖက်စစ်ကောင်စီအာဏာမသိခင်ကပြည်သူတန်းကျော်နေရွှန့်ခွာခဲ့ရပြီးလက်တလုံးမှာတော့ပြည်သူနှစ်သိန်းကျော်နေရွှန့်ခွာထွက်ပြေးခဲ့ရကြောင်းတိုးရွေအတ
ကျွန်တော်တို့နေဆက်ဖြတ်ကျော်ပြီးလူသားချင်းစာနာထောက်ထားမှုအကူအညီရအောင်လဲကြိုးစားဆောင်ရွက်မယ်လို့ဆိုပါတယ်ဒီကျွန်တော်တို့လူသားနေပေးကမ်းနေဆိုလို့ရှိရင်လဲဟိုတရားဝင်ကျွန်တော်ကနေကြီးညာခြင်းနဲ့အကူအညီတဲ့ပြည်သူတွေဖြန့်ဖြူးပေးတဲ့သူတွေကိုကျွန်တော်တို့အနေနဲ့အားတက်စေခြင်းနဲ့ပေါ့နော်ဒါပေမဲ့အဲ့လိုမျိုးကြီးညာပြန်ရင်လဲဖြန့်ဖြူးပေးတဲ့သူတွေအကူအညီရတဲ့သူတွေကိုအနေန
ဒီသူတွေရဲ့တစ်ခါကျရင်မရဘူးမသိဘူးဆိုတော့အခြေအနေမျိုးတွေကိုလည်းရောက်ရှိနေတာမျိုးကြုံတွေ့ရတယ်။တကယ်တော့ကျွန်တော်တို့ကအမြဲတမ်းကူညီနေတာပဲပေါ့။အဲ့တော့ဒီအခက်အခဲတွေကတကယ်တော့ဒီအာဏာသိမ်းစစ်ကောင်စီကြောင့်ဖြစ်တာပဲ။မြန်မာနိုင်ငံမှာကိုဗစ်နဲ့စစ်တပ်ကအာဏာသိမ်းတာကြောင့်ပြည်သူစစ်တပ်နီးပါးဆင်းရဲမွေးတေမှုကြုံတွေ့နိုင်ပြီးလာမယ့်နှစ်အစပိုင်းမှာမြန်မာလူ့
ဒီနေ့ကျွန်တော်တို့ကမြန်မာနိုင်ငံကိုလက်နက်ရောင်းချပိတ်ပင်ရေးတောင်းဆိုချက်ပါတဲ့မူကြမ်းကိုမေလာဇန်ပိုင်းကလေးကတင်ပြခဲ့တာဖြစ်ပေမဲ့အာဆီယံနိုင်ငံတွေကဝေဖန်မှုတွေရှိခဲ့တဲ့အတွက်ကြောင့်တလားကျော်အကြာမှာဆွေးနွေးပြင်ဆင်ပြီးအခုလိုမဲခွဲဆုံးဖြတ်ခဲ့ကြတာပါ ဟူဂျမ်မာပါတဲ့မြန်မာနိုင်ငံကိုလည်းရောင်းချပိတ်ပင်ရေးဆိုတာကိုလည်းပြည်စည်းဝင်နေတာကိုတားဆီးဖို့ဆိုတဲ့စကားလုံးပြောင်းပြီးဘယ်ရာရုတနိုင်ငံသာကန့်ကွက်ပြီးထောက်ခံမဲ့တရားစစ်ကူပဲဂျာနီမဲ36နဲ့အတည်ပြုခဲ့တာဖြစ်ပါတယ်အာဆီယံနိုင်ငံတွေကအင်ဒိုနီးရှားမလေးရှားစင်ကာပူဖိလစ်ပိုင်ဗီယက်နမ်နဲ့မြန်မာမျိုးသားညီညွတ်ရေးအစိုးရကိုစားပြုဥကြုံမှုထွန်းတော့ကထောက်ခံမဲ့ပေးခ
जाने में पी गए चारावा मेगा जमा गए एरी नीला गए माँ अना दिन सकाउसी को नमा लना नमा तम सूगी तुम नुम गए जाओ एरी तुम नुमगा सकाउसी को तेवे सूया फे अति मैं पचु याले चौटेलु नु दानी ये सूया लु खु ये साया लु खु ची उम यु मेगा मच्छर प्यू प्यो सो ตะเรนลุเมียเมียยาวุจิฐานะอเมริกันตวยหวยตอกตาเอตุเมงกองอปาวินวุจิฐานะหวยแทสชิยอกโกမြို့သားညညရဲ့အစိုးရအန်ယူဂျီကအမည်ပြည့်စီးရင်တွဲလိုက်ပါပြီမြို့သားညညရဲ့အစိုးရစီဒီအမ်အောင်မြင်ရေးကော်မတီကဂျုံလာစက်ရှိရက်နေ့ရက်စွဲနဲ့ထုတ်ပြန်လိုက်တဲ့အဲ့ဒီကြေညာချက်မှာတော့စီဒီအမ်ဝန်ထမ်းတွေကိုတရားမဝယ်ဖိအားပေးတာချင်းချောက်တာတွေနဲ့ဝန်ထမ်းအင်ယာတွေကနေအတင်းဖယ်ရှားတာတွေကိုလုပ်နေတယ်
ตัวนี้ก็ไม่ได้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 ตัวน
ကျွန်တော်နိုင်တာဝန်မျိုးနဲ့ရေစခန်းဒီဂျွန်လ 16 ရက်နေ့ညနေ 3:00 ခွဲလောက်ကစစ်ကားစီးဘုံခွဲမီးလောင်သွားတဲ့ဖြစ်စဉ်မှာသူရဲ့အုပ်တယောက်တည်ဆုံးပြီးစစ်သားနဲ့ရဲ 6 ယောက်တန်းရရှိသွားခဲ့ပါတယ်။ညနေက 6:00 ကြီးပေါ်တရားလေးစခုလန်ထိပ်မှရှိတဲ့ကြံခန့်ရဲ့ပါတီရုံးရှိမှာရထားတဲ့စစ်တပ်ရဲ့ရင်အမှတ် 6:00 ဟာဘုံနဲ့ပြစ်ခံရလို့ပောက်ကွဲမီးလောင်သွားခဲ့တာဖြစ
ပကွေးမှုကြောင့်သူရဲ့အုပ်ဆရာနှင်းဦးတေဆုံးသွားခဲ့ပြီမင်္ဂလာတော်တက်နယ်ကတက်ချက်ကြီးကုကုမောင်တတဟင်းခန့်စုံနဲ့တတနေလင်းကုကုတို့တရားဆွေရရှိပြီတတအောင်နိုင်ထွေရဲ့တတဟင်းမင်းဦးနဲ့ရဲဒုတိယအောင်သူတို့တရားမဆွေရဘူးလို့ရဲတရေအရာသိရှိရပါတယ်ဒါမွေစည်းအညီမှာလည်းမင်းညက်နေအင်စီကားပေါ်ပောက်ကွေးမှုဖြစ်ခဲ့ပြီအမျိုးသားတယောက်တေဆုံးပြီကျန်တဲ့အမျိုးသားတယောက်ကတော့တရားရရှိခဲ့ပ
ตัวนี้ก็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 ตัวนี้ก
ตะลุงเนี่ยตะชาเนียดิมาบงตะลุงสีปอกกวยเกบิหลุที่ไก่หมูไม่ตีอ่ะเตอู้โหลดีดากันนี่ก็เปียวสุบาเลยจนละเสร็จชีเนี่ยมะนักก็ยินเทียเป็ดตะขันยาบิเนี่ยนาวญะมากันนะนายงบงกวยจองนี่ก็ตะชาลุงเลยสึกกองสีก็เหมียวเลยแห่ไปตะนักเป็ดขะหมูดิปิโลขึ้นเอโหลตีอ่ะวะเลยครับเนี่ยมะเนี่ยเนี่ย 6 นายกวยจองก็ตะงั้นจองมุเนี่ยงมวยยะกวยมวยยิงงาแล่มาชีเลยยกกวยอุชุยบุชงมาบงปอกเกโหลตีอ่ะวะเลย ပြည်သူတယောက်လဲတရားရရှိခဲ့တယ်လို့သိရပါတယ်။နောက်ထပ်စစ်သားတွေထက်ရောက်လာပြီးစုံစမ်းစစ်ဆေးနေတယ်လို့ဒေသခံတွေကပြောပါတယ်။အသေးစိတ်အခြေအနေကိုတော့မသိရသေးပါဘူးခင်ဗျာ။စကိုင်းတိုင်းမုံရွာမြို့အနောက်မြောက်တိုင်းစစ်ဌာနချုပ်ဒါကကန်ကြီးစေဂျော်လာစစ်ရှိရဲ့နေ့ည7:00ကမီးလောင်ကဲကြောင်းသိရှိရပါတယ်။မိစတဲ့လောင်ကျွမ်းနေတဲ့အချိန်မှာပဲတနက်ပြက်ခတ်တမ်းပဲကြားရတယ်လို့ဆိုပါတယ်။အဲ
ကျွန်တော်တို့ရဲ့ဒီနေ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 ့
ကျန်ကုန်ကအထည်ချုပ်စက်ယုံ200လောက်ပိတ်သိမ်းဖို့စစ်ကောင်စီအလို့သမားဝန်ကြီးဌာနကိုတင်ပြထားတယ်လို့အလို့သမားရေးဆောင်ရွက်သူတွေကပြောဆိုပါတယ်ဒီသတင်းကိုကိုယ်စီမောင်ကပြပို့ထားတာပါကျန်ကုန်စက်မှုဇုန်တွေကအထည်ချုပ်စက်ယုံ200လောက်အထိပိတ်သိမ်းဖို့စစ်ကောင်စီအလို့သမားဝန်ကြီးဌာနကိုတင်ပြထားကြတယ်လို့ ဖြောက်ရကျော်ရှိရဖြစ်ပြီးအဲ့ထက်ကတုံးပုံတဘောဟာနိုင်ငံရေးစီးပွားရေးမတည်ငြိမ်တာကြောင့်ပိတ်သိမ်းမှုဖြစ်လာတာပါစက်ယုံတွေပိတ်သိမ်းတာဟာအလုပ်ရနာတာတွေကြောင့်လူသမားတွေအလုပ်လက်မဲ့ပြဿနာနဲ့ရင်ဆိုင်နေရပြီးဆရာနာသိမ်းပြီးနောက်ပိုင်းဥပဒေရဲ့အကာအကွယ်နဲ့ခန်းစားခွင့်တွေဆုံးရှုံးနေရပါတယ်မပိတ်သိမ်းသေးတဲ့စက်ယုံတွေမှာလည်းလုံသားတွေဟာဥပဒေမဲ့အနိုင်အထက်ပြုကျင့်တ
ตลอดเนี่ยญาติเราชื่อนี่ไปบ่ว่าสิกองสีอู้แล้วสิอ่ะลุงตะมาวินจีฐานะเนี่ยอ่ะแหละสิกองสีก็ขันหน้าได้ဝင်นั้นเนี่ยไปเสร็จပြီးတော့လုံကိုင်းဆောင်ရနေတာဆိုတော့အဲ့လိုပဲပြောလို့ရတာအထေကျုပ်စေုံနေပိတ်သိန်းနေရတဲ့ပတ်သက်ပြီးပြည်တွင်းလုပ်ငန်းရှင်တယောက်ကငွေသားလက်ဘက်ဘူးခက်ခဲပြီးပိတ်ကုန်ကြမ်းစည်းတွေတက်တာကြောင့်တွေ့ချင်းမကြိုက်ဘူးလို့ပြောပါတယ်နိုင်ငံသားပိုင်အထေကျုပ်စေု
ကျွေးလို့မရတော့ဘူးအမားတို့ကကြတော့အဲကိပီးတို့အယုံနာအမိုးအမိုးပိုင်းပန်းကြီးနဲ့တက်တယ်အမားတို့ကပြန်ဝရမယ်ပိတ်စားတယ်တမားတွေကကြတော့ဘဝိုင်းပန်းကြီးနဲ့လုံးဝလက်မခံဘူးဘဝိုင်းပန်းကြီးနဲ့ဆိုပတ်စံနေချက်တွေရတာပေါ့နော်ကျွေးတမ်းလာတာဘဝိုင်းပန်းကြီးနဲ့ပေးမယ်ဆိုရင်ပတ်စံနေပေးရမယ်ပုံစံလေးပြည့်တယ်ပြီးတော့ကျွေးလည်းမရတော့ဘူးပေါ့နော်ထဲကျုပ်စိတ်ဝင်ပိတ်သိမ်းရတ
ဒီနေ့ကျွန်တော်တို့ရဲ့ဆိုင်ရွက်ချက်ကိုမကန့်ကွက်ခြင်းပေမဲ့ဆေးအနာရှင်တဆူးမရှိအောင်တိုက်နေတဲ့ကာလမှာစစ်ကောင်စီရန်ရဲမလဲပတ်နိုင်အောင်လုံငန်းအားလုံးရဆိုင်ရမယ်ဆိုတဲ့မြို့သားညီညီဆွေရရဲ့မှုနဲ့တော့ကန့်ညီမှုရှိဘူးလို့ NUG ရဲ့လူထုမှဒုဝန်ကြီးကပြောပါတယ်စစ်ကောင်စီပြောကြအောင်တိုက်နေရတယ်လို့
ลูกทุมารีเนี่ยสาวนี้ก็เลยชินดีเลยด้วยลูกก็แกยังคิดเดี๋ยวรู้เลยสูบอะไรจริงๆลูกทุมารีเนี่ยสาวนี้อยู่กุญญาณมูนั่งงานพูดซีเนี่ยเชื่อมีนิลันชาเนี่ยรู้เลยเปล่าอะไรโอ้โหอาชีพดีน่าหูเยอะกินยาหลายเช่นมาแต่ถ้าดูอนาคตยังไงก็จะเชื่อมีเรื่องอะไรมาทำอะไรมาคุยตัวเราอีกทีหนึ่งแต่ถ้าเขาไม่ได้ชื่อดีลูกทุมารีน่าหูเยอะกินยาหลายเช่นมาอุรบ้านเนี่ยมีที่เที่ยวลงงานอยู่อะ แม้เที่ยวลงงานก็ไม่รีบเปลี่ยนไปไม่รู้สูงไหมลูกทุมารีเดชัวลูกชาดุริการอลูกทุมารีเดชัวกางเกงมาบีเนี่ยไหมก็มาบีนะฮะลูกทุมารีเดชัวจูมชินะมือลูกสูจ้าวเลยรู้ป่าววันเที่ยวลงงานดุริการอลเที่ยวลงงานมาสิ่งสิ่งเป็นบางบัดดมุไม่ใช่เราเนี่ยบาร์เลยเดชัวก็มาเปลี่ยนไปไม่รู้สูงไปได้รู้เลยสูงเลยจะร้องเสียงมาไหมวันนี้มาที่เดชัวกูเป็นเด็กยากาบุกุสเซมุเตะต้องมาเดียวชีเกบียากาบุกุสเซคันทายเร ที่บิลูน่าสุดว่าแต่ในเรื่องคุณท้าวเช่าเสกุยเอาที่สิลาเก็บผิดเดือดรู้สกังสีเจ้ามาอยู่ในอากาศหุ่นยิ่งทันอากาศเตรียมทุบยามาเลยที่สื่อมือมาเราอาลาพิซายิ่งเลือกชามูสิเดียมาป่าวันนี้จ่าเรศยงเมย์แต่ใครสั่งได้ขนาดมาป่าวันเบสเซอสุลเอาแข็งแต่มาเราเสียงเมย์ยาสุมาสั่งได้สื่อเกล้ามูยกับบุกุสมุติจ่าเรปมาณอัตยินดากรอมาดิชินายดีว่าบุวันนี้ท่านทุบยันเจริญมาสุเย่ปีกันเรนเซลีน่าอยู่ด้วยแต่ใครนึกว่าสุดว่าเรื่องเลียเลือกตรงกุบ
ชั้นนี้เนี่ยเราไปล่าชิ้นนี้มาอยากนั่งเงยตัวก็ไม่ได้เจ้ากับปู่กู้เสียงหูนู้นยันลาดเจ้าสายทันชั้นนี้เนี่ยยังช้าหนีเลยสาดเอาใส่ในอาลูจงล่าสกุยันนี่ก็สาบีปัสเซชั้นนี้เนี่ยไปยังช้าบุแต่ไม่ไล่บีช่วงนี้อะไรกูรอเราลองเทตุช้าไล่บีเพื่อเจ้าล่าชิ้นก็ไม่ได้เจ้าออปเปอเรชั่นเต็มมาตียาวะเลยปู่ด้วยลูน่าเชนี่เจ้าล่าชิ้นมีปูด้าเจจีเนี่ยปูด้านยันนี่เปลี่ยนจากเจริญกูเลยจงล่าสกุยันนี่ก็เนี่ยจะไ
ตุยเกเรลาชิโลมิวมาซีกงเซ็งเปอเฉนปันดันจุริยาดันเนี่ยซาดอซันนี่ผิดเดกงเซ็งชงลูกเลยจอลาซิชิเอนี่กันเนี่ยจุลัยลาเตียนเนี่ยฉีสเลียลอรองชาทาไลดาเลยဖြစ်ပါတယ်ခုရပိုင်းအတွင်းအနံပြောက်သူတွေပုံများလာပြီအများစုကိုအာဒီဒီနဲ့စစ်စစ်ချက်အရာจอลาซิชิเอนี่တည့်ရထဲလာရှုံမြို့မှာပူးတွေ့ရလူနာ16ရောက်ထပ်တူးလာခဲ့တာပါပီစီအာနဲ့ထပ်မံစစ်စစ်ဖို့စီစဉ်နေကြောင်းလည်းသိရပါတယ်ခင်ဗျာ စစ်ချက်မှုကင်းလွတ်နေတဲ့ဝင်ငွေကုန်တွေအပေါ်ကောက်ခံတဲ့အခွန်နှုန်းထားကိုလျှော့ချလိုက်ပေမဲ့စစ်ကောင်စီအတွက်ထူးခြားခြားဝင်ငွေတိုးလာဖို့မရှိဘူးလို့စီဝါရေးလုပ်ငန်းရှင်တယောက်ကသုံးသပ်ပါတယ်ဒီသတင်းကိုကုညီကပေးပို့ထားတာပါစစ်ချက်မှုကင်းလွတ်ပြီးဝင်ငွေရလန့်အတိအကျမပေါ်ပြနိုင်တဲ့ဝင်ငွေတွေအပေါ်ကောက်ခံတဲ့အခွန်နှုန်းထားကိုစစ်ကောင်စီကတဝက်နေပါလျှော့ချလိုက်ပါတယ်အ
ကျွန်တော်တို့ကတော့ဒီကောင်စီကအခွန်ကောက်ခံမဲ့သဘောလေးဖြစ်ပါတယ်အဲ့ဒါဒီဆိုတော့လက်ထက်တုန်းကအခွန်ရှောင်နေတဲ့သူတွေအခွန်ဆောင်ကျင်လောင်တက်တာနဲ့နှုံထားနဲ့စစ်ချက်မှုလုတ်ကင်းနေတဲ့ဝင်ငွေတွေပေါ်အခွန်ကောက်ခံဖို့စူးစမ်းခဲ့တာပါစစ်ကောင်စီရဲ့ရည်ရွယ်ချက်ကစစ်ချက်မှုကနေလွတ်နေတဲ့ဝင်ငွေတွေစီကအခွန်ရယူခြင်းတာဖြစ်ပေမဲ့လဲစစ်ကောင်စီတွတ်တော့ထူးထူးခြားခြ
ကျွန်တော်ကမွေကျက်တိန်းတထောင်အထိကိုအခွန်600ရာခိုင်နှုန်းကောက်ခံဖို့တတ်မှတ်ခဲ့တာဖြစ်ပြီးစစ်ကောင်စီကတော့မွေကျက်တိန်းတထောင်ကိုအခွန်300ရာခိုင်နှုန်းပဲကောက်ခံမယ်ဆိုပြီးဥပဒေကိုပြင်ဆင်လိုက်တာပါစစ်ကောင်စီရဲ့အခွန်ကောက်မဲ့နှုန်းထားလျှော့ချတာကစစ်ကြက်ခံရတာကနေလွတ်နေတဲ့ဝင်ငွေတွေအပေါ်မှာပဲအကျုံးဝင်မှာဖြစ်ပြီးပုံမှန်ဝင်ငွေကိုစောင့်နေတဲ့လုပ်ငန်းတွေနဲ့လူတွ
don't have it. 25% so on my way.
ကိုစောကအများကြီးတက်တာပါအဲ့ဒီဆိုတော့လက်ထက်မှာပြထန်းနဲ့2010ပြည့်နှစ်ပြည်တော်စုအခွန်အခောက်ဥပဒေမှာငွေကြက်3000ဆိုရင်အခွန်600ရာခိုင်နှုန်းငွေကြက်3000ထက်ကနေကြက်3000ထီကိုဆယ်ရာခိုင်နှုန်းငွေကြက်3000ထီကိုနှစ်ဆယ်ရာခိုင်နှုန်းငွေကြက်3000နဲ့အထက်ပြည့်ရင်တော့300ရာခိုင်နှုန်းပေးဆောင်ရမယ်လို့ဖော်ပြပါတယ်စကောင်စီကတော့အခွန်ကောက်မဲ့နှုန်းထားတွေအားလုံးကိုဥပဒေကိုပြင်ပြီး ထက်ဝယ်လျှော့ချခဲ့တာပါစစ်ကောင်စီရဲ့တမန်နှုံထအသစ်တွေဟာဇူလိုင်လ18ရက်နေ့ကနေစတင်အသက်ဝင်မှာဖြစ်ပြီးတော့စက်တင်ဘာလ30ရက်နေ့ထိအကျိုးသက်ရောက်မယ်လို့ဆိုပါတယ်ကျွန်တော်ညီငယ်ပါခင်ဗျာ ထိုးရေလှုပ်ရှားမှုတစ်ခုလေတူးလာမယ်လို့ဆိုပါတယ်။အစ္စရေးဝင်ကြီးချုပ်အသစ်နက်ဖလီဘန်နရဲ့ရုံးခန်းမှာကျင်းပထားတဲ့သဘောတူစာချုပ်အရပါလက်စတိုင်းအာဏာပိုင်အဖွဲ့ပြေဟာအခုနှစ်နောက်ပိုင်းမှာရောက်ရှိလာမယ်သူတို့ကိုယ်ပိုင်တင်ပို့မှုတွေကဆေးပမာဏကိုအပြန်အလှန်ပေးဖို့သဘောတူခဲ့ပါတယ်။ကာကွယ်ဆေးသဘောတူညီချက်ဟာဝိုင်းကောင်းဆောင်ဗီတာမင်နေတန်ယာဟုနေရာမှာအစားထိုးဝင်ရောက်လာပြ
တက္ကသပြည်နယ်အုပ်ချုပ်ရေးမှုဂရိတ်အဘတ်ဟာလိုအပ်ကန်ဆောင်တဲ့တနက်တွေကိုခွင့်ပြုချက်မလိုပဲဖုံးဝက်တည်ဆောင်ခွင့်ပြုလိုက်တဲ့ဥပဒေချမ်းကိုဂျွန်လ၁၉ရက်နေ့ကြာသပတေးနေ့မှာဥပဒေပြဋ္ဌာန်းလက်မှတ်ရေးထိုးလိုက်ပါတယ်ဒီဥပဒေဟာတခြားပြည်နယ်၂၀မှာလုံဆောင်ထားတာဖြစ်ပါတယ်သူဟာတက္ကသကိုနောက်ထပ်ဘယ်လိုဖက်ဒရယ်တနက်တားမြစ်ချက်တွေကိုမှထက်ပြဋ္ဌာန်းတော
ตั้งแต่กูไปสั่งยาบูตาสีมียาสูบเพชรชาลูดูเลยจ้าก้าแล้วส่งป่อปีนี้เส้นจะยังไงแต่กูต้องคุยเฉพาะเลยที่อู่เรียนยาตั้งแต่ปีนี้มาลูกเดียวส่งมือปูตุลันแต่งเอลูไม่กันปีเราสุดล้วนมาปูโมเต็งจะได้ตั้งแต่สี่มิลลิกรัมเดียวลูกสาวนี่เลยแก้มสีนี่ฟอร์เอวิทาวเพื่อกับวิบมาเลยนะ สเปนนี่เดียเอ็นริชเย่กำลังจะเจ้าแต่งงานเขาอยู่ที่สเปนด้วยกษัตริย์ปีเกิดอาพิเดลูนักเขาลูลาโปติกาเปียสวาเลยมันสิ่งที่นักเขาลูลาโปติกาสเปนเนี่ยว่าอุปเชบีเป็นนั่นไงมาจีบยังเกิดอาพิบาเลยเป็นเดชอยู่ในเซตเต็งตัวสกูบเวทีปาวเวงกษัตริย์เก็บไปมาเลยอยู่รู้นักเขาเนี่ยเสียใจเว้ยมาแต่งงานมาสเปนเต็งตัวกษัตริย์บุสมเชคเฮราวะสเปนเต็งกูยุ่งเชคเฮรากานี่เดียลูเอ็นริชเย่กำลังจะเจ้าอุปเชบีอยู่รู้ยังเว้ยกษัตริย์จินากูเล อันนี้ก็ที่เกิดเรื่องลาบอดีก็สวาเลยตัวก็สเปนตัวก็สาลุจ่าเรื่องลุจ่าสุดาวะอันนี้เนี่ยอันนี้เจ้าหนี้เจ้าหนี้เกิดอะไรก็จ่ายเงินยืมสวาเลยคุชัยมาสเปนตัวก็สาวคนยานีบีพิลุจ่าเชื่อใจนั่นมีเดือดรุ่นลาบอดีก็สวาเลยแต่ในสักคนนี้ชีวิตเด็กนักเขียนลาบอดีฮะจงละอายุนี้ก็ปุ่นกินเนื้อเปื่อยมาสเปนตัวพระมาอุจงก็จะไปเก็บไปสุดท้ายเนี่ยกูไม่ใช่ตีจ่ายเงินยืมรุ่นเปื่อยมาหรอกแต่เว้ยเสียมาพระมาอุจงจริง ปวดแขนก็จะไปเกิดอะไรขึ้นมาเลยนะกริชแมนฮะพอลงทำไมจะเช่ามาก็อุ้งกระดาษมาเตี้ยวพิจิตรลูเป็นเด็กนิบยาดิฉันก็ชิจูเบียวสวาเลยบาซิลูน่ากระดาษมากริชแมนฮะแฟนกรีเดนเนกระดาษเมื่อเพื่อนมาเป็นเด็กด้วยเพื่อนอาเซ่จะได้กระดาษกุญยาเกเรตุเชปาเลยและท้องสลิงคนนี้เกรงกาเลยยุ่งเสียงเต็มมาสาเตยุ่งเช็คขังเกียร์เลยกริชแมนฮะแต่เงินด้วยกู้เงินมาเพื่อกระดาษบีต้องจะคุณครูต้องอยู่เกล้าวะ ปีกันเรื่องเนี่ยตัวเองเป็นเนี่ยเต็งเนี่ยแปลงเวสเซียนเวสเซียนตัวสังอาเวสโลเปิดทัวร์กษัตริย์กุญยาเก็บไว้อุยอบามาเนี่ยมาหูเป็นกบัตไม่มาเลยก้าวสู่กษัตริย์มาอุปเชตเอลูทิพย์ช่างก็ชี้จูเกล้าวะตัวก็โปรเฟชชั่นเนี่ยติดสามีแต่ยังพิจารณาเรื่องเนี่ยมันตัวเองเลยลูกสาวแม่งก็มาเลยตัวก็ตั้งแต่เสียแล้วก็ลูเหยื่อเราหมั่นหูไปเมื่อตัวกูตัวอารมณ์กิ้วใส่มาเลยเฉลี่ยด้วยกันเลยจะหาพี่นี่เลยลูกสาวเลยตัวก็เต็มมาแ
ဒီမှာတော့ကျွန်တော်ရဲ့ဖြစ်ပါတယ်ဒီဘုရားမြတ်တန်ကြာရဲ့နေ့လည်း 12 နာရီချိန်ထိရရှိထားတဲ့ဒိုင်းတွေကိုတင်ဆက်ပေးခဲ့တာပါကျွန်တော်အောင်သူပါအားလုံးကိုကျေးဇူးတင်ပါတယ်